三天嘛，爱打肉泥嘛，你要再倒多些嘛吧，还可以加把哦。ကျူကလေတနာရီကိုမတောင်း2000ပဲရှိတယ်ပေါ့နော်လေးရောက်ခဲ့မယ်ဆိုရင်တက်ကို3000လောက်ပဲကြာမယ်တင်ငယ်ချင်းတွေနဲ့စုပြီးတော့ရိုက်တာပိုကောင်းလဲ2နာရီယူရင်လေတနာရီ free ထပ်ပေးသေးရဲ့အဲ့ဒီကအိုင်ဒါတို့က2နာရီရိုက်တော့ free တနာရီနဲ့ဆိုဆက်စပ်3နာရီရတယ်တင်ငယ်ချင်းတွေနဲ့အတူတူစုပြီးရိုက်တော့အားလုံးကလူက10ရောက်တော့ရှိရဲ့ဒါပေမဲ့3နာရီကောင်းကောင်းရိုက်လို့ရတယ်ကဲဒီကိုကဘာပြစီမပါမလားဆိုရင်လေသူတို့စီမငှားလို့ရတယ်သူလိမ့်စားကတာဝေမေတ္တာညွန်နေမှာရှိပါတယ်ကွင်းကြီးကအခြေကြီးกว่าလူကြီးလူငယ်ကလေးကုန်ဆော့လို့ရတယ်မှန်ကန်ကြောလျှော့ပါမယ်ဒီလို၄ရက်စီပြီးရိုက်တော့တနားရီ10000တရက်ကို3000လောက်ပဲကျတော့တယ်အရန်တန်တာပေါ့စားတော့မပါမဖြစ်ပေါ့နော်အဝကစားပြီးပြီဆိုတော့ဖိုက်ချောင်ဝါလို့ပြန်ဖြည့်တာပါကျေးဇူးတင်ပါတယ်အားလုံးပဲတက်တာပါ